ဒီနေ့မှာတော့ငင်းစင်ကလေးကကြွက်ကလေးငှက်ကလေးတောင်မတက်ခဲ့ပဲဂယူနာရှင်တသက်လွတ်သမားလူငယ်လေးတူရဲ့မိခင်နဲ့ညီမလေးဖြစ်သူတို့ကိုညနေဖုံးဆိုစိုက်ကိုလူသက်သမားတစ်ယောက်ကပြန်ပြီးဆွဲသွားခဲ့ရတာနဲ့ညနေဖုံးရှင်ကမိခင်နဲ့ညီမဖြစ်သူတို့ကိုပြန်လို့ချင်ခဲ့ပါကသူခိုင်းတဲ့အတိုင်းလုပ်ရမယ်လို့အချက်ကင်ကဂယူနာရှင်လူငယ်လေးကိုရက်ဆက်ကြမ်းကြုတ်တဲ့တပ်ဖြတ်မှုတွေကိုစီခိုင်းခဲ့ရမှာတော့မယိုးနိုင်တဲ့လှဲ့ကွက်တွေနဲ့တကယ်နောက်ွယ်ကဖြစ်ရမှန်တွေကဘာတွေလဲဆိုတာကိုစိတ်ဝင်စားဖွယ်ကြည့်ရှုရမယ်တထည့်ရင်ဖို့ပူကင်းစကားကောင်းလေးတကားကို recap ပြုလုပ်ပေးတော့မှာဖြစ်ပါကျွန်တော်တို့ရဲ့ recap out channel ကိုကြည့်ရှုအားပေးကြတဲ့ပြည်သားအားလုံးမင်္ဂလာပါအိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ recap out channel နဲ့နိုင်ငံတကာစကားအဆုံကိုတင်ဆက်ပေးသွားမယ် recap out ID channel တို့ပါစကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာဇလံလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်လူပုံကတန်တန်ပြန့်ပြန့်တက်တက်ရရနဲ့လူငယ်လေးတယောက်သူ့နာမည်က VJ သူက ID နီးပညာရှင်တယောက်ဖြစ်ပြီး VJ မှာသိချရတဲ့မိခင်နဲ့ညီမလေးတယောက်လည်းရှိပါတယ် VJ ဟာတရှိတရဝါလေးတွေပေါ်ဂယူနာထားချစ်တတ်သူတယောက်ဖြစ်ပြီးအိမ်နီးချင်းအသီးတယောက်ကကြွက်ထောင်ဖန်းကတက်ဖြတ်ဖို့လုပ်နေတာမျိုးတွေ့ရင်လေ VJ ကတရှိတရဝါလေးတွေကိုတိုက်ရင်အကုသူဖြစ်တယ်မလောက်ပါနဲ့လို့တားမြစ်ကကြွက်ကလေးတွေကိုပြန်လဲလှုပ်ပေးတတ်သူလည်းဖြစ်ပါတယ်။ဒီရက်မှာတော့မြောက်မာဒရတ်ကိုအစ်စ်ပြောင်းရွှေ့လာခဲ့တဲ့ရဲမှူးကြီးယာရီဗန်သူတာဝန်နဲ့ပြောင်းရွှေ့လာခဲ့တဲ့နေ့မှာပဲမြောက်မာဒရတ်ရဲ့နာမည်ကျော်လူမိုက်ကြီးလည်းဖြစ်နိုင်ငံရေးပါတီဝင်တူလည်းဖြစ်တဲ့လူမိုက်ကြီးကာလီရှီယာကိုရဲကားနဲ့ရောက်လာခဲ့တဲ့အခါလူမိုက်ကြီးကာလီရဲ့တပည့်တွေကဒါစီဘိုစူးစားခဲ့ကြပေမဲ့ရဲမှူးကြီးယာရီဗန်ကချင်းသေးဖြစ်ဖြစ်ဝေးလာငါးပဲဖြစ်ဖြစ်အမဲလိုက်မဲ့မုတ်ဆိုးလိုက်တော့တုံလုံးကြရတာပဲမဟုတ်လားလို့ပြောဆိုလိုက်ခါကြကတနက်ကိုဆွဲထုတ်ကတနက်ဖောက်ပြီးဝင်ရောက်လာခဲ့တာကြောင့်ကာလီရဲ့တပည့်တွေဟာငြိမ်ကျသွားခဲ့ပါတယ်။ရဲမှူးကြီးယာဒီဗန်ကလူမကြီးကာလီနဲ့တွေးဆုံခဲ့တဲ့အခါဖိုင်တွေဒရဲကိုစပွဲပေါ်ပြစ်တင်လိုက်ရင်မင်းရဲ့ဖိုင်တွေကိုဖုံးတက်အောင်လှုပ်ထားတဲ့နိုင်ငံရေးသမားတွေအတွက်နောက်ပြီးကော်ပိုရိတ်လုပ်ငန်းတွေအတွက်မင်းကရင်းနှီးခဲ့တာ။အခုတော့သူတို့ကမင်းရဲ့ရန်သူတွေဖြစ်နေပြီ။သူတို့ခိုင်းတာကိုလုံရင်မင်းကလူ36ယောက်ကိုတတ်ခဲ့တာမဟုတ်လား။မင်းမရန်သူတွေကလည်းဝိုင်းနေလောက်ပြီပေါ့ငါတရားတလောက်တော့မင်းကိုဇက်သိမ်းပေးချင်တဲ့ကောင်းလေးတွေကစိတ်မရှိတော့ဘူးလို့ကြားတယ်ငါဘက်ကမီးစိမ်းပြလိုက်တာနဲ့သူတို့ကမင်းရဲ့လေပင်ကိုလှိဖို့အဆင်သင့်ဖြစ်နေကြပြီလို့ပြောဆိုခဲ့တဲ့အခါလူမကြီးကာလီကရဲမှူးကြီးယာဒီဗန်ကိုစိုက်ကြည့်နေခဲ့ပါတယ်အဆိုပါအချိန်မှပဲပါတီလွတ်တော့အမတ်တူကဖုန်းဆက်လာခဲ့ပြီရဲမှူးကြီးယာဒီဗန်ငါတို့ချင်းမတည့်တာကိုမင်းကပြောနေတာပေါ့ဟုတ်လားလို့ပြောဆိုခင်လူမကြီးကာလီယာရှမာကမင်းကို20ရာခိုင်နှုန်းပေးချင်တာမင်းသိတယ်မဟုတ်လားပစံယူပြီးသဘောတူလားကာလီမင်းကငါတို့ရဲ့ပါတီအတွက်အရေးပါတယ်လို့ပဲကော်ပိုရိတ်အတွက်လည်းအရေးပါတယ်လို့ပြောဆိုခဲ့ပါတယ်။အဲဒီနောက်ရဲမှူးကြီးကဖုန်းကိုချလိုက်ရင်နိုင်ငံရေးသမားတွေကော်ပိုရိတ်လုပ်ငန်းတွေဘယ်ဘက်ကမှငါမပါဘူး။ဝင်ပြီးတော့ဖြန့်ဖြေးပေးနေတာလည်းမဟုတ်ဘူး။ငါကဒီစကန်ကိုပြောင်းလာပြီဆိုတော့မင်းတို့ညီကိုတွေငါ့အပိုင်မှာပြဿနာမရှာဘူးလာသတိပေးတာ။ဘာလို့လဲဆိုတော့ငါရဲ့ပြင်မှတ်စင်းမှာမင်းကထိတ်ဆုံးကနေပါနေတယ်။ရှုပ်ရှုပ်ရှက်ရှက်လှုပ်တာနဲ့ငါမင်းကိုမရတာလမ်းကိုပို့ပေးမယ်လို့ပြောဆိုရင်ထွက်ခွာသွားခဲ့တဲ့အခါလူမကြီးကာလီတယောက်အန်တချိတ်ချိတ်နဲ့ခြံရစ်ခဲ့ရပါတယ်။ရဲမှူးကြီးကသူ့ကိုသတိပေးသွားခဲ့ပြီးနောက်တရမှာပဲလူမကြီးကာလီနဲ့တပည့်တွေကမာဒရက်စ်မြို့လေကောင်ကလမ်းမကြီးပေါ်မှာပဲလုပ်ငန်းရှင်တူဖြစ်တဲ့ရှမာဆိုသူရဲ့ကားကိုစီးနင်းခဲ့ပြီးလူမကြီးကာလီကရှမာခမားအတွက်ကျုပ်လုံပေးခဲ့တာတွေကိုမေးပြီးအခုတော့ခမားကဟိုရဲမှူးရဲ့ဝင်းကြီးရဲ့နဲ့ပေါင်းပြီးကျုပ်ကိုချင်းချောက်တယ်ပေါ့ဟုတ်လား။ခမားခိုင်းသမျှခွေးတကောင်တို့ကိုက်ခဲ့ပြီးလူအများကြီးကိုဘဝကူးပေးခဲ့တာအခုခမားကတန်းကျွဲ့တည်းဖြစ်သွားပြီဆိုတော့ကျုပ်တို့ကိုခွေးမောင်းသလိုမောင်းထုတ်တော့မလို့ပေါ့ဟုတ်လားလို့ပြောဆိုခဲ့ပြီးလုပ်ငန်းရှင်ကြီးရှမာကိုဓာတ်နေထိုးတက်ခဲ့ပါတော့လေရဲစခန်းကြီးတခုအတွင်းမှာတော့လက်ထောက်ရရှိလင်ကန်ကရဲမှူးကြီးဟာဆရာကျွန်တော်တို့မနီကမှသတိပေးခဲ့တာအခုသူကလုပ်ငန်းရှင်ရှမာကိုတတ်လိုက်ပြီလို့ပြောဆိုခဲ့တဲ့အခါရဲမှူးကြီးကတစုံတရာကိုအလေးနံစဉ်းစားနေခဲ့ပါတော့လေတရမှာတော့ခမားတခုအတွင်းဂိုဗီကန်လို့မိရတဲ့တသက်လွတ်စားသုံးမဲ့သူများတို့application တကူမိတ်ဆက်ပွဲကိုရဲမှူးကြီးယာဒီဗန်ကတက်ရောက်ခဲ့ပါအစိုးရပွဲမှာလူငယ်လေး VJ ကလူတွေနေစဉ်စားတောက်နေတဲ့စားစာတွေထဲမှာတရိတ်ဆန်ရဲ့အသားကိုကုချိုးအတွက်စားတဲ့အခါစင်မန်နဲ့ဂယူနာဆိုတာရှိပါဦးမလားသူတော်စင်ဘယ်လယ်လာရဲ့စကားရကောင်းနံမင်းတွင်ညှိုးနှွမ်းခဲ့ရင်ငါရဲ့စိတ်နှလုံးညှိုးနှွမ်းရသည်လေသူကကောက်ဘဲသီးနှံတွေအတွက်တောင်တနာဂယူနာဖြစ်တယ်သတော်ဝါတိုင်းကိုကိုယ်သက်လို့ချစ်ခင်တာကလည်းကုသိုလ်တစ်မျိုးပါပဲလူရင်းကိုပြောရရင်တော့ကျွန်တော်တို့ရဲ့မှာကုမှုရွာကိုမိကိုတို့ခုမေးလေရှိတယ်။အသားမစားရင်အာကစားသမားတွေစစ်သားတွေကဘလို့လို့ပြီးကိုကာယချန့်ခိုင်တဲ့သူတွေဖြစ်လာမှာလေ။ဒါကြောင့်လေအမကုမှုရွာကတ
ီ application လေးကိုထုတ်လုပ်ခဲ့တာပါဒီထဲမှာဆိုရင်ကိုစားနေကြအသားပမာဏကိုတင်ပေးလိုက်မယ်ဆိုရင်ပြီးပြည့်စုံတဲ့တသက်လွတ်အစားပမာဏကိုသူကပြန်တွက်ချက်ပေးမှာပါအားလုံးဒီ application လေးကိုသုံးဖို့တိုက်တွန်းပါတယ်လို့ပြောဆိုသွားခဲ့ပါဟုတ်ပါတယ်အဆိုပါ Go Vegan application လေးကိုရေးဆွဲခဲ့တဲ့သူက VJ ပဲဖြစ်ပြီးဒါကိုအစာပြုအသက်သွင်းခဲ့တဲ့သူကဂူမူဒရာဖြစ်ပြီးသူမကရဲမှုကြီးရာတီဗန်ရဲ့ဇနီးကျော်တစ်ယောက်လည်းဖြစ်ပါအဆိုပါပွဲမှာပဲဇနီးဖြစ်သူကမိတ်ဆက်ပေးခဲ့တာကြောင့်ရဲမှုကြီးရာတီဗန်နဲ့ VJ တို့ကခင်မင်ရင်းနှီးသွားခဲ့ပါအဆိုပါပွဲကနေပြန်မဲလုံနေခဲ့တဲ့ VJ ရဲ့ထံကိုအမီမတီဖုန်းဆက်သွယ်မှုတစ်ခုကဝင်ရောက်လာခဲ့ပြီးတစ်ဖက်ကအတန်ပိုင်ရှင်ကငါမင်းမေနဲ့မင်းရဲ့ညီမလေးကိုပြန်ပေးဆွဲလိုက်ပြီအချိန်နေနဲ့အတိတ်နဲ့ကိုနားလည်ဖို့အတွက်မင်းအတွက်အချိန်တစ်နာရီပဲရမယ်လို့ပြောဆိုခဲ့ပြီးငါဖုန်းပြန်ဆက်တာကိုစောင့်နေလို့ပြောဆိုရင်ဖုန်းကိုချသွားခဲ့ပါဒါကြောင့် VJ ကမိခင်နဲ့ညီမဖြစ်သူတို့အတွက်စိတ်ပူသွားခဲ့ပြီးဖုန်းဖြင့်ဆက်သွယ်ခဲ့ပေမယ့်ဆက်သွယ်မရပဲဖြစ်နေခဲ့တာကြောင့်အရန်ကိုစိုးရိမ်သွားခဲ့ရပြီးအခမ်းအနားကနေပြန်တော့မယ်ပြင်ဆင်နေတဲ့ရဲမှုကြီးရဲ့ကားကိုရှေးကနေတားဆီးကအကျိုးချောင်းကိုရှင်းပြခဲ့ပါဒါကြောင့်ရဲမှုကြီးကလောက်ရရှိရVJ ရဲ့မိခင်နဲ့ညီမဖြစ်သူတို့ရဲ့ဖုန်းကိုခြေရကံမို့နဲ့ရရှိလင်ကန်ကိုလည်း VJ ရဲ့အိမ်ကိုလိုက်သွားဖို့ပြောဆိုခဲ့ပါ VJ တို့ကအိမ်ကိုရောက်သွားခဲ့ပေမယ့်မိခင်နဲ့ညီမဖြစ်သူတို့ကိုမတွေ့ရကြောင်းရရှိလင်ကန်ကစိတ်မလောဖို့နဲ့တငယ်ချင်းနဲ့အမျိုးတွေကိုဖုန်းဆက်ပြီးမေးမြန်းဖို့အတွက်ပြောဆိုခဲ့တာကြောင့် VJ ကလည်းဆက်သွယ်မေးမြန်းခဲ့ပေမယ့်ဘာအကြောင်းအရာမှမထူးခြားခဲ့ပါဘူးဒါကြောင့်ရရှိလင်ကန်က VJ တို့တိုက်ရဲ့လုံခြုံရေးခန့်ကိုသွားက CCTV မှတ်တမ်းတွေကိုစစ်ဆေးကြည့်ခဲ့ရမှာတော့VJ ရဲ့မိခင်နဲ့ညီမဖြစ်သူတို့ကဂါဒစီကိုမောင်းနှင်ကထွက်ခွာသွားခဲ့ကြတာကိုတွေ့ရှိခဲ့ရပါတယ်။ဒါကြောင့်လဲရဲတွေကအဆူပါကားရောင်နဲ့နံပါတ်တိုင်းလှည့်ကင်းတာဝန်ကျသူတွေကိုစစ်ဆေးခိုင်းခဲ့ပါတယ်။အဆူပါညမှာပဲရဲတွေကလမ်းမေးကတပင်းတပင်းနဲ့တိုက်မိထားခဲ့တယ်။ VJ တို့ရဲ့အိမ်ကကားကိုတွေ့ရှိသွားခဲ့ပြီး VJ ရဲ့မိခင်နဲ့ညီမဖြစ်သူတို့ကတော့ပျောက်ဆုံးနေခဲ့ကြပါတယ်။ရဲမှုကြီးကအဆူပါနေရာကိုစစ်ဆေးကြည့်ရှုနေခဲ့စင်ပါပဲ။ရရှိလင်ကန်ကဆရာဒီဖြစ်စဉ်ကိုအုံသီးရောက်တဲ့သူကမြင်လိုက်တယ်ပြောတယ်လို့ဆိုကအုံသီးတွေကိုစစ်ဆေးခဲ့ရမှာတော့အုံသီးတွေကအိညာကသူဆိုင်ပိတ်ပြီးလဲနေတော့ခြေလောင်နဲ့ကားဟုန်းတီးတန်ကိုကြားလိုက်ရတာကြောင့်သူလဲလန်လို့သွားခဲ့ကြောင်းအဆူပါအချိန်မှာပဲကားနီလေးကိုအနောက်ကကားကြီးစင်ကလိုက်လံတိုက်ခိုက်ခဲ့ပြီးကားနီလေးကလမ်းဘေးတစ်ပင်နဲ့တိုက်မိသွားခဲ့အချိန်မှာတော့လိုက်တိုက်တဲ့ကားဘော်ကမျက်နှာဖုံးဝှစ်ဆင်ထားတဲ့လူတစ်ယောက်ကဆင်းသက်လာခဲ့ပြီးကားနီလေးဘော်ကအမျိုးသမီးနှစ်ယောက်နဲ့မိန်းကလေးငယ်ကိုအရင်ဖမ်းဆီးခေါ်ဆောင်သွားခဲ့ကြောင်းအဲဒီနောက်မှာတော့အမျိုးသမီးကြီးကနောက်ကနေလိုက်သွားခဲ့ပြီးသူ့ရဲ့သမီးဖြစ်သူကိုခေါ်ဆောင်ဖို့အတွက်မျက်နှာဖုံးရှင်ရဲ့ကားနောက်ခန်းကိုတက်သွားခဲ့တဲ့အချိန်မှာတော့မျက်နှာဖုံးရှင်ကအမျိုးသမီးကိုမေးစေးတစ်မျိုးကိုဖြန့်လိုက်တာကိုတွေ့မြင်လာရပြီးနောက်သူကအမျိုးသမီးနှစ်ယောက်စလုံးကိုဖမ်းဆီးသွားခဲ့တာဖြစ်ကြောင်းပြောဆိုရှင်းပြခဲ့ပါတယ်။ဒါကြောင့်ရဲမှုကြီးကမျက်နှာဖုံးရှင်မောင်းနှင်သွားတဲ့အမဲရောင်မီနီဗန်ကားကိုစစ်ဆေးကြဖို့တဆိုင်ရာအဖွဲ့အစည်းတွေနဲ့ချိတ်ဆက်ရှာဖွေခဲ့ကြပေမယ့်မိသည့်ဗန်ကားမှာအခင်းဖြစ်ရာနေရာတဝိုက်ကနေဖြတ်တန်းသွားခဲ့တာကိုမတွေ့ခဲ့ရပါဘူး။အမေနဲ့ညီမဖြစ်သူတို့စိုးရိမ်နေရှာတဲ့ VJ ကိုရဲမှုကြီးကနှစ်သိမ့်ပေးနေခဲ့ပါတယ်။အဆိုပါညမှာပဲရဲမှုကြီးကအရာရှိလင်ကန်မိခင်နဲ့ညီမကိုကဲတင်ချင်တာရဲ့မျက်နှာဖုံးနဲ့လူကိုကြောက်နေတာရဲ့ဆိုတော့ VJ တခုခုရှောက်လုံလိုက်မှာကိုစိုးရိမ်ရတယ်။ဒီတော့VJ ရဲ့ဖုန်းကိုတောင်းပြီးသူမသိအောင်စိုက်ဘာအဖွဲ့ရဲ့အကူအညီနဲ့ဖုန်းတစ်ခုလုံးကို spy software တွင်းပြီးတော့ဟက်ထားလိုက်။နောက်ပြီးသူမသိအောင်သူ့ရဲ့စိုင်းကယ်ကိုလည်း GPS တပ်ထားလိုက်လို့မှတ်ကြားခဲ့ပါတယ်။ရဲတွေကတစ်ဖက်လဲနဲ့ VJ ရဲ့ဖုန်းနဲ့စိုင်းကယ်တွေကိုခြေရာခံဆက်တွေတပ်ဆင်ခဲ့ပြီးချိန်မှာပဲ VJ ရဲ့ဖုန်းကိုအမိမသိဖုန်းနံပါတ်တစ်ခုကခေါ်ဆိုလာခဲ့တာကို cyber တပ်ဖွဲ့ကသူတို့ရဲ့ computer monitor ပေါ်မှာတွေ့ရှိနေခဲ့ရပါတယ်။တစ်ဖက်က VJ ရဲ့မိခင်နဲ့ညီမဖြစ်သူကီတီတို့ကိုဖမ်းဆီးသွားခဲ့တဲ့မျက်နှာဖုံးစွန့်တဲ့လူကVJ ကိုဖုန်းဖြင့်ဆက်သွယ်လာခဲ့ပြီးရဲတပ်ဖွဲ့ကငါရဲ့အနေအောင်ဘန်ကားကိုရှာနေကြတာမဟုတ်လားလို့မေးမြန်းလိုက်ရင်ဗီဒီယိုဖိုင်တစ်ခုကို VJ ရဲ့ဖုန်းထဲကိုပို့ပေးခဲ့ပါတယ်။အဆိုပါဗီဒီယိုဖိုင်ထဲမှာတော့မျက်နှာဖုံးရှင်က VJ ရဲ့မိခင်နဲ့ညီမတို့ကိုဖမ်းဆီးသွားခဲ့ရင်သူ့ရဲ့ဘန်ကားလေးကိုဂုံတင်ကားကြီးတစ်စီးရဲ့နောက်ခန်းထဲကိုမောင်းဝင်သွားခဲ့တာကြောင့်ရဲတွေကသူ့ရဲ့ကားကိုရှာမတွေ့ခဲ့တာလည်းဖြစ်ပါတယ်။အဆိုပါဗီဒီယိုဖိုင်ကိုရဲမှုကြီးနဲ့ရရှိတွေကလည်း VJ ရဲ့ဖုန်းကိုဟက်ထားခဲ့တာကြောင့်သူတို့လည်းတွေ့မြင်နေခဲ့ရပါတယ်။ညနေဖုန်းရှင်ကရဲတွေကအခုဒီငါနဲ့ဗန်ကားကိုလိုက်ရှာနေတော့မယ်မဟုတ်လား။ငါကတော့မျိုးရဲကနေထွက်လာတာ၄နာရီတောင်ရှိနေပြီ။တကယ်လို့သူတို့ငါ့ကိုရှာတွေ့ခဲ့မယ်ဆိုရင်တော့မင်းရဲ့အမေနဲ့ညီမကိုမြုပ်ထားတဲ့နေရာကမျက်တွေတောင်ပေါက်နေလောက်ပြီလို့မခံလေးစားပြောဆိုနေခဲ့ပါတယ်။မိခင်နဲ့ညီမဖြစ်သူတို့စိုးရိမ်နေခဲ့တဲ့ VJ ကခမားချုပ်ကိုဘာလို့စီချင်တာလဲလို့မီးမြန်ခဲ့တဲ့အခါညနေဖုန်းရှင်ကမင်းရင်ဆုံးရဲစခန်းလေးကနေထွက်လာခဲ့ပြီးမှမင်းကိုဆက်သွယ်လိုက်မယ်လို့ပြောဆိုခဲ့တာကြောင့်VJ လည်းရဲစခန်းကထွက်မယ်လို့မှရဲမှုကြီးကအရန်စိတ်မလှုပ်ရှားဘူးနဲ့သူတို့စောင့်ကြည့်နေပါမယ်လို့ပြောဆိုခဲ့ကာ VJ ရဲ့အင်ဂျီကျဲသီးမှာလျှို့ဝှက်ကင်မရာတစ်ခုကိုတပ်ဆင်ပေးခဲ့ပါတယ်။
Vijay thwakwa twa gae chain ma lo shin mu chi ga ya shi re ya shin win ne Vijay ye naw ka ni naw yaung ngae saung chi ni bu pyo su gae bai da pat ma le ye mu chi ga Vijay ko chain chauk ni de nyin na phong pan shin ye ti niya ko song san mo twa cyber tat phwe ko khai sei gae bi me ya shi du ga sia tu ga sakan 30 dai ko ma tu ni de nai ngan song ko pya ta ni da chano ru che ya gan ji do le ip leisa ri ga tu ni gae de sia phi sha nai mo twa thana chauk ko sat twe lai ba me lo pyo su gae bai Jess Kane ga ni cycle ne thwa la ga de VJ go nyin na phong shin ga sat twe la ga bi cha bae si de ga cha shin de gaung go wae bo a mait pi ga bai ngai ngai le ga de ga chwat taw ma tat khe bu de VJ ya tu ye myat si shin ma cha twe go tat ni ga da go myin twe la ya chain ma ro gaung twe mu we ga o an ni ga bai ai naw tu ga nyin na phong shin khai si de dai cha shin de gaung go wae bi aing go pyan la ga ya bai aing go pyan yaut de ga VJ ga wae la de cha le go a sa chu yi dai pyu lou ni ga bai taim cha ga ma bae nyin na phong shin ga သူကိုဗီဒီယိုကောဖြင့်ဆက်သွယ်လာခဲ့တာကြောင့် VJ ကသူ့အမေနဲ့မြမကိုပြန်လွတ်ပေးဖို့လက်ဦးကလေးချီကတောင်းပန်နေခဲ့ရှာပါဒါကိုကြားလိုက်ရတဲ့ညနေဖုန်းရှင်ကဟာဟာပပရှီမော်လိုင်းမိငါကိုဘလောက်ပေးနိုင်မလဲလို့မေးမြန်းခဲ့တဲ့အခါ VJ ကသူ့စုထားတဲ့ငွေနဲ့အိမ်ကလက်ဝက်လက်စားတွေရောင်းလိုက်ရင်45သိန်းလောက်တော့ရရှိနိုင်ကြောင်းဆရာလိုချင်တော့အကုန်ပေးပါမယ်အမေနဲ့မြမလေးကိုလွတ်ပေးပါလို့ပြောဆိုတောင်းပန်ခဲ့တဲ့အခါညနေဖုန်းရှင်ကပတ်စံလေး45သိန်းနဲ့ငါကဘာလုပ်ရမလဲမင်းညီမကိုလူကုန်ကူပြီးတော့လိမ်မိုင်းဆိုင်ရာအမျက်ထုတ်နိုင်ခဲ့မယ်ဆိုရင်တော့ငါ့အတွက်ချိုးမြက်က350ကနေဒဂရီလောက်ထိရနိုင်တယ်မင်းမေကိုတော့ပါကစ္စတန်ကိုပို့ပြီးသူ့ရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုထုတ်ရောင်းလိုက်ရင်ခမ်းမန်းကြီးနှစ်ဂရီလောက်တော့ရလိမ့်မယ်လို့ပြောဆိုခဲ့ပြီးမင်းကကို3ဂရီလောက်ပေးနိုင်ရင်တော့အဆင်ပြေလိမ့်မယ်လို့ပြောဆိုနေခဲ့တာကိုတစ်ဖက်ကရဲမှူးကြီးနဲ့အတူရဲတပ်ဖွဲ့ဝင်တွေကလည်းတွေ့မြင်နေခဲ့ရပါတယ် VJ ကသူ့မှာအဲ့လောက်ပတ်စံအများကြီးမရှိချောင်းကိုပြောဆိုခဲ့တဲ့အခါညနေဖုန်းရှင်ကအဲ့ဒါဆိုရင်တော့မင်းရဲ့ပါစက်ကိုပိတ်ထားပြီးငါခိုင်းတဲ့အတိုင်းပဲလုပ်ရမယ်။အမေစုံကနေမင်းစီကိုပါစယ်တစ်ခုရောက်နေလိမ့်မယ်။အဲ့ဒါကိုသွားယူလိုက်လို့ခိုင်းစိတ်ခဲ့တာကြောင့် VJ ကသွားယူလာခဲ့ပြီးပါစယ်ကိုဖောက်ကြည့်ခဲ့တဲ့အခါထမရကြီးမားတဲ့ဓမ္မကြီးတစ်ခုဖြစ်နေခဲ့တာကိုတပတ်ကရဲတွေလည်းတွေ့မြင်နေခဲ့ရပါတယ်။ဓမ္မကြီးကိုမြင်လာတဲ့ VJ ကတုန်လှုပ်နေခဲ့ချိန်မှာပဲမျက်နှာဖုံးရှင်ကမင်းနောက်မှာရှိနေတဲ့ချက်ဖကြီးကိုအိတ်သားနဲ့ခုတ်တက်လိုက်လို့ခိုင်းစိတ်ခဲ့တဲ့အခါငငယ်လေးကလေးကသတော်ဝါလေးတွေပေါ်မှာနာချင်အောင်တော့မလုပ်ခဲ့ဘူးတဲ့ VJ ကမျက်ရည်တွေစီးချလာခဲ့ပြီးအသက်ရှိတဲ့သတော်ဝါကို "तू မတတ်နိုင်ပါဘူး"လို့အကြောက်ကန်ညှင်းဆန်ခဲ့တဲ့အခါညနေဖုန်းရှင်က"မင်းကငါစကားကိုစန့်ကျင်တာပေါ့ဟုတ်လား"လို့ပြောဆိုခဲ့။သူ့ရဲ့ခန်းထဲကဂရင်တစ်ခုပေါ်မှာပေါက်လျက်သားချိုးတုပ်ခန်းထားတဲ့ VJ ရဲ့ညီမဖြစ်သူကီတီကိုပြသလိုက်ရင်ကီတီရဲ့အင်ကြီးကိုဆွဲဖြစ်လိုက်ရင်သူ့မရဲ့ကြောပြင်ပေါ်ကိုဖျောင်းရည်တွေလောင်းချခဲ့တဲ့အခါကီတီတယောက်နာချင်စွာနဲ့အော်ဟစ်နေခဲ့တာကို VJ တယောက်တွေးပြင်နေခဲ့ရတာကြောင့်သူ့ရဲ့ညီမလေးကိုမနှိပ်စက်ဖို့ညနေဖုံးရှင်ကိုငိုယူတောင်းပန်နေခဲ့ရှာပါညနေဖုံးရှင်ကမင်းငါခိုင်းတဲ့အတိုင်းမလုပ်ဘူးဆိုရင်ဒီဖျောင်းနိုင်တွေအများကြီးကနေကြာလာခဲ့တဲ့ဖျောင်းရည်တွေကိုမင်းရဲ့ညီမလေးပေါ်လောင်းချပစ်လိုက်မယ်ဒါဆိုရင်တော့မင်းညီမကအရှင်လက်လက်ချက်ကင်ဖြစ်သွားလိမ့်မယ်လို့ပြောဆိုရင်နံပါတ်စင်ကိုရေးတွက်နေခဲ့တာကြောင့်ညီမဖြစ်သူအတွက် VJ ဟာသူမလုပ်ချင်ဆုံးအရာတစ်ခုကိုပြုလုပ်ခဲ့ရပါတယ်ဘဝမှာပထမဆုံးချိန်အကူတူကြီးကြီးမားမားကိုလုပ်ခဲ့ရတဲ့ VJ ဟာစိတ်ပြက်ဝမ်းနေနေခဲ့ချိန်မှာပဲညနေဖုံးရှင်ကနာဂမင်းကို project ကြီးတစ်ခုအတွက်ရွေးချယ်ထားခဲ့တာမင်းကသူ့တော်စင်ဖြစ်နေတယ်အခုတော့မင်းကချက်တကောင်ကိုတတ်နိုင်တဲ့အဆင့်တော်ဖြစ်သွားပြီမနေ့ပြန်ဆိုရင်ငါ့အတွက်ဝေလာငါးတကောင်ကိုသွားတက်ရတော့မယ်လို့ပြောဆိုရင်ဆက်သွယ်မှုတွေကပြတ်တောက်သွားခဲ့ပါဆိုပါဖြစ်ပျက်တွေကို monitor screen ကနေမြင်တွေ့လိုက်ရတယ်ရာရှိလင်ငန်းကရဲမှုကြီးဟာဆရာအချင်းတွေကပုံမဆိုးလာခင် VJ ကိုသွားခေါ်ထားရင်ကောင်းမလားလို့မေးမြန်းခဲ့တဲ့အခါရဲမှုကြီးကငါတို့ကညနေဖုံးရှင်ဆိုတဲ့ကောင်ကိုခြေရခံလို့မရသေးဘူးမဟုတ်လားဒီတော့သူဘသူကိုတတ်ချင်လဲဆိုတာကိုသိရမှာငါတို့ကကာကွယ်ပေးလို့ရမှာထုံးစံတာ VJ ကိုစောင့်ကြည့်နေဖို့ငါတို့ရဲ့လူတွေကိုထက်လွတ်ထားလိုက်လို့ပြောဆိုခဲ့ပါတယ်နောက်တနေ့နနက်မှာတော့ညနေဖုံးရှင်က VJ ကိုဆက်သွယ်လာခဲ့တဲ့အခါရဲတပ်ဖွဲ့ကလည်းအစင်သင်းစောင့်ဆိုင်နားထောင်နေခဲ့ကြပါတယ်ညနေဖုံးရှင်က VJ ဟာငါမင်းကိုတီနီယာတစ်ခုကိုပို့ပေးလိုက်မယ်မိနစ်40အတွင်းအဲ့နေရာကိုရောက်အောင်လာခဲ့လို့ပြောဆိုခဲ့တာကြောင့်VJ လည်းစိုင်းကယ်တစ်စီးနဲ့တီနီယာတိုင်းကိုထွက်ခွာလာခဲ့ပါ VJ ကိုစောင့်ကြည့်နေတဲ့ရဲတပ်ဖွဲ့ဝင်တွေကလည်းထက်ချက်မကွာလိုက်ပါလာနေခဲ့ပါအဆိုပါအချိန်မှပဲမျက်နှာဖုံးရှင်ကငါကမင်းတယောက်တည်းကိုပဲလာခိုင်းတာဘာလို့မလိုအပ်ပဲရဲတွေကဝင်းရှုံနေရတာလဲလို့ပြောဆိုခဲ့ပြီးဒါကငါဂိမ်းတော့မင်းကငါရဲ့ဂိမ်းပေါ်မှာကစားကွက်လာမတင်နဲ့ရဲကူညီလို့လားမင်းမိသားစုအသက်ရှင်စေချင်တာလားလို့ချိန်ချောက်ပြောဆိုခဲ့တာကြောင့်မတက်သားတဲ့အဆုံး VJ ကသူ့ရဲ့အင်ကြီးကျဲသီးမှာတက်ဆင်ထားတယ်။ရိုးဝက်ကင်မရာကိုဆွဲဖြုတ်ပစ်လိုက်ရင်သူ့နောက်ကနေပါလာခဲ့တဲ့ရဲတွေရဲ့လက်ကနေလွတ်အောင်ထွက်ပြေးနေခဲ့ပါတော့တယ်။ဒါကြောင့်ရဲမှူးကြီးက VJ ကိုရအောင်ဖမ်းဆီးဖို့အမိန့်ပေးခဲ့ပါတော့တယ်။ညနေဖုံးရှင်က VJ ဟာမ
Belu tua, belu pisu ra, nyong jani kebi. Vijay ga, tu kain se de dan, pilu ani ke ya ga. Xiaowen e Jerry ga le, Vijay gu, lai len, pansi ni ke bai. Jerry ga, Vijay ye feng wu, chi ya kenge ga, nao ga ni lai ni ke, teni ya yao ma ro. Lenabi ga, ka pia ji ku dwe ma, Vijay ye feng wu, dwe shi tua ke ya bi. Vijay ga ro, piao chen ma la, piao song tua ke ba ro le. Da ga le, nina pong shi ye, kain se mu rui pi bi. Ka re ma, chu te ra ke de, tu ye feng ne, Vijay ye feng wu, le kain ke ra le pi bai. Nao so ma ro, Vijay ya, miao ma dra ye, name jo lu ma ji, ka li ye in shi gu, xiao shi tua ke ba ro le. Vijay ga, nina pong shi kain se de da, ku ji ne, dwe chen lu pa lu, piao su ke da jo. Ka li ye, dwe re ga, nga ru ye, ku ji ga, lo miya ni de. Min piao zi ya shi da gu, nga ru ne, piao ke lu, piao su ke de ka. Nina pong shi ga, dao ta, ka ro na, ka ren ga, xie chi mi shen dwa, lu lai da lu, piao su bi, lu du ne cha ga ni, kain se ni ke da jo. Vijay ga, su ba da ngu, piao su ke da jo. Nao so ma ro, kali ye dhpe rui ga, turu siya phe tu ne, pi tui ke bai. Kali ga, Vijay go tui re ka, dao ta ga, baki sa ne lo lai da le lu, mi miya nge re ka. Nina pong shi ga, lu tiao gu ta ya me lu, piao su kai nge ra jo. Vijay ga le, su ba da me, piyan le piao su ke re ka. Kali ye le yon dhpe du ga, kong li, mi ya te kwe la lu, kong ma li gu, ta chen ala. Nga ru ai lu ta da ri me lo do bu, piyan no lu, piao su ke bai. Vijay ga, nina pong shi piao re da, chino ga, nagri be phi phi, tongri be phi phi, pi ma ba. Ey, lu yow ma gu, apai ma yin piyao, lu pi nai ma la lu, mi miyang ge ra jo. Lu ma ji ka li ga, mi ta chen e lu ye, nam e ne da pong shi la lu, mi miyang ge de ka. Nina pong shi nga, ta bo cha soa ji mo la yin. Ta pi ya me du ga, ka li lu, piyo su kai nge ra jo. Vijay ga le, su wa ta ngu, piyo su ge de ka. Lu ma ji ka li ne, tu ye dpe re ga, Vijay gu, ju ti yao pa ma chi ga, ji mo ni ge cha bai. Su wa chen ma be, lu ma ji ka li ye ten gu, video ko ne, fong wen la ge bi. Ta pa ga, sa toye la ge de du ga, nina pong shi me pi bai. Video final ma ro lu ma ji ka li ye aku phit tu ha lu tia sa myin ne lou bei man kan ji tuku twe ma chou naw khan na ga ya da go twi shi la ya bi nyana phong shin ga ka li ya phone go min no yin ga tv ne chait lai lu pyo so ke bai tai ma ja ke ma be ka li ye aku go phan chou tha de man law yin de go yi re ga de sain sain win yauk la ke de lo de pha ma le vj ye mi kin phit tu ga thai gung de long paw ma chou naw khan na bi tu ma ye shi ma ro shin khap pye myin ne le ni de tan chon phong ji tuku ga shi ni ke bi tan chon ji ga Vijay mi ge ye na phu ne te ma swa chin ywe tha ge da le phit bai su ba tan chon ji ga Vijay ye mi ge u kaung go phaut thwa ma twa phu twa le Vijay ye nyama ga su ba tan chon ji ne sat twe tha ge de chu go a naw ga ni swae tha ge ya bai Giti ga ma swae nai lo lat lut lai ya ba ga tan chon ji ga Vijay ye mi ge u kaung go phaut win twa ge ba le phit bai nyin na phong shin ga su ba chaung ya rwe go pya ta lai yin a khu nga ye gain ga sa bi lo byo so lai si myin number 1 ni ne tiao chin mae shin pya ya me စီမင်းနံပါတ်1အနေနဲ့ဂိမ်းမနိုင်ခဲ့တဲ့သူရဲ့မိသားစုကအသက်ချမ်းသာရာရမယ်လို့ပြောဆိုခဲ့ပြီးလူ36ယောက်တော့တတ်ထားခဲ့တယ်လူမိုက်ကြီးကာလီနဲ့မနေ့တနေ့ကမှချက်တကောင်ကိုတတ်ထားနိုင်ခဲ့တယ်ချက်သက်သမားလေးဗီဂျီတို့ရဲ့တိုက်ပွဲပဲလို့ပြောဆိုလိုက်လူမိုက်ကြီးကာလီယာမင်းရဲ့တပည့်တွေအားလုံးကိုပြင်ပလိုက်အချိန်ကတိတ်မရှိတော့ဘူးမဟုတ်ရင်မှန်ကန်တယ်မှာရီရီကပြေးသွားပြီးမင်းရဲ့ကိုတိတ်ဆုံးရတော့မယ်လို့ပြောဆိုခဲ့တာကြောင့်ကာလီကသူတပည့်တွေအကုန်လုံးကိုအပြင်ကိုထွက်ဖို့ပြောဆိုခဲ့တာကြောင့်အိမ်ထဲမှာတော့ဗီဂျီနဲ့လူမကြီးကာလီတို့နှစ်ယောက်တည်းသာကြံရှိနေခဲ့ပါတော့တယ်။ Vijay ကမျက်နှာဖုံးရှင်ခိုင်းစေတဲ့အတိုင်းအိမ်တကားတွေအကုန်လုံးကိုပိတ်ပစ်ခဲ့တဲ့အခါအပြစ်မှရှိနေခဲ့တဲ့ကာလီရဲ့တပည့်တွေကဒီကောင်ကငါတို့အကိုကြီးကိုတတ်မယ်လေဟုတ်လား။တစ်စက္ကန့်အောင်ကြာမှာမဟုတ်ဘူး။ဒီကောင်ကိုအကိုကြီးကတတ်ပစ်လိုက်မယ်လို့ပြောဆိုနေခဲ့ကြပါတယ်။အိမ်ငန်းအတွင်းမှာတော့လူမကြီးကာလီနဲ့ Vijay တို့နှစ်ယောက်တည်းသာကြံရှိနေခဲ့ပြီးနှစ်ယောက်စလုံးကသူတို့ချစ်ရသူတွေကိုကာကွယ်ဖို့အတွက်အသင်ဖြစ်နေခဲ့ကြပြီး Vijay ကမိခင်နဲ့ညီမလေးတို့ကိုကဲတင်ပေးနိုင်ဖို့အတွက်အခန်းထဲကပစိန်တလက်ကိုစွဲကင်လိုက်ရင်လူမကြီးကာလီကိုစတင်တိုက်ခိုက်ခဲ့ပါတော့လေ။ကာလီကတော့ TV ထဲကသူ့ကိုယ်ကိုကြည့်ရင် VJ ရဲ့တိုက်ခိုက်မှုတွေကိုရှောင်ယုံလေးသာရှောင်နေခဲ့ပြီ။ကာလီရဲ့တံပြန်တိုက်ခိုက်မှုစတင်ခဲ့တဲ့အချိန်မှာတော့ VJ ကမရှုမလှပဲခံနေခဲ့ရရှာပိုင်။ဂျာနဲ့ယုံလို့ဖြစ်နေခဲ့ရတာကြောင့်ကာလီက VJ ကိုအတော့ကိုရှော့တွက်ထားခဲ့ပိုင်။တချီမှာတော့ VJ ရဲ့ထုံးနှက်ချက်တခြားကာလီကိုနာကျင်သွားစေခဲ့ပိုင်။တဖက်မှာလေကာလီရဲ့ကိုဖြစ်သူရဲ့မှန်ကန်ကြီးကရီရီနဲ့ပြေရှက်နေခဲ့ပြီး VJ ရဲ့မိခင်ဥကောင်းကလည်းတန်ကြွန်ကြီးနဲ့နီးကပ်နေခဲ့ပြီဖြစ်ပိုင်းကာလီကရင်းနဲ့သေဆုံးတော့မယ်သူ့ရဲ့ကိုဖြစ်သူကိုကြည့်ရင်မျက်နှာဖုံးချင်ဟာမင်းဘမပဲရှိရှိမင်းကိုရှာပြီးတော့ငါတတ်ပြမယ်လို့ပြောဆိုနေခဲ့ချိန်မှာပဲ VJ ကအဆူအချင်းကိုအခွင့်အရေးယူခဲ့တာအနီနာကမှန်ကွဲစကြုံတစ်ခုနဲ့ကာလီရဲ့လေဘင်းကိုထိုးဆိုင်ချလိုက်ချိန်မှာတော့ကာလီတယောက်ငိမ့်သက်သွားခဲ့တယ်လို့တဖက်ကမှန်ကန်ကြီးတဲ့ကကာလီရဲ့အကိုဖြစ်သူကလည်းရင်းနှီးသိဆုံးသွားခဲ့ပါတော့တယ်။အခန်းထဲကအတန်တွေကငိမ့်သက်သွားခဲ့တာကြောင့်ကာလီရဲ့တပည့်တွေကအခန်းတွင်းကိုချောင်းချီခဲ့တဲ့အခါသ
Turu ye siya pshetu kati ga ti song tua ke da gu tu shi ke ya ra jo. Da kari gu yai pya ga te gu wen yao la ke bi. Vijay gu ta pya po tuwa lo sao ni ja zima be. Jemuji ya di vang ga suwa niya gu che mi le be xiao shi la ke ga. Vijay gu ke te nai mo tuwa kali ye dbe rui gu bie yin ten tai kai ke ba roi. Jemuji ya di vang ga ta yue ne ma la ya li mien pya la no ni ke bi. Tu ye tai kai yi pya niya ya ga le lung gu sin ten mi ma lo ni ke ra jo. กาลีเยตเบรียเชมูจิโกวายเวนไตไข่ตาดาวมันได้แก่เบဖြစ်နေแก่ยาบายနောက်ဆုံးมาတော့เชมูจิကวิเจโกแก่ตีนตั้วแก่บีนောက်ทีเยตรินสามญนารีถ้ามาတော့มาดรามยောက်บายงาชัดเสร็จลุนเนลุมายจีกาลียาวิเจโซเรลุงเหลเลียวเยเล็ดชะเนเบตีซ้องตั้วเรตรินเนสุวาเกษาตั้วเจตะพั่วบักกาบามาต้องเปลี่ยนจิมชีเตจองเนสุวาพิยะฤยเนาะกวยกามะนะพงษิงกาบะตุเลสุรากูอาลุงกาเลไส้ဝင်ซานีจาจองจีญาตั้วแก่บาย တရားရုံးတော်ကတော့အစူပါဖြစ်စဉ်အတွက်ဗီဂျေကိုစုံစမ်းစစ်ဆေးဖို့ရဲစခန်းမှာတပတ်ချုပ်ထားရင်အမိန့်ချမှတ်ခဲ့ပါတယ်။ဘာမှမဟုတ်တဲ့ဗီဂျေလိုလူငယ်လေးကကာလီကိုတတ်တယ်ဆိုတာမဖြစ်နိုင်ကြောင်းလူရုရဲ့ချားမှာဝေဖန်နေခဲ့ကြတာကိုကြားလိုက်ရတဲ့မျက်နှာဖုံးချင်းကဗီဂျေနဲ့ကာလီတို့တိုက်ခိုက်နေကြတဲ့ဗီဒီယိုဖိုင်ကိုဆိုရှယ်မီဒီယာမှာဖြန့်ဝေခဲ့တာကြောင့်လေအစူပါကိ
ada VJ ku tauken joso ni kaya jabi. VJ ku panaga de jeta pui ku le objekin wibah ni kaya jabi. Shemuji yadi benga latau yashi dia. VJ lo midazu ye fongwen tua diku sisi bu ne. Dulu midazu ye atisai chela diku songzai mu joso ni kaya jabi. VJ ye wenji gale objekin si de kau ni ku luso piang lode. Nyana pungsheng ku miansong potu pansi bu joso kaya deka. Shemuji ga suwa nyana pungsheng ye fonga nangan kunet ku ku sakan tongzai dui. Piong piong tua kita jauh. Aku cinti caya kelum ya di jauh. Piosu kita ka. Ida ini wengi ka. Tugu caya kena ibu. Dahwa ka. Hakat yau ku. Ayam bu ne. Seni ya duit. Biji ye mungkin ne. Nyamap si tulu ku. Tapi seni ye. Piang yau lara ku. Luji jauh. Piosu kita baik. Tapi malay. Caya si lengan ka. Biji ru mita su ne. Patate cello di ku. Lain. Songzai matani kita baik. Tiap malo. Nyana pungsheng ka. Caya muzi ku. Satu elaga bi. Nau baru piang le. Baru luyam le sura. Kami pihon ber, minu ga, bapa mesti ya bau. Kami ni ada, agung lude, VJ ku, phone pi lai sama lu. Bapa bukan ni, piosu lagi raja. Si muzi ga, lama mesti naik mu. Minta itu, lalu ya lalu, noda ni piosu ga, phone ku, cepi kebaik. Suwa cima ber, jangan pungsheng ga, teman satu lagi raja. Si muzi ga, yasi lengan ku, kain lai bu, piosu kebaik. Yasi lengan ga, phone ku, kain lai de cima do. Jangan pungsheng ga, minu ga ngaku, kelengkapan luda bo, hola. Minu ma, lu song saya nak kusi deh. VJ ku, phone tu apa mula? Tu mana nyamal lagi ku? Saya sasa tiada ku. Cuma lalu, mimian lagi cemaru. Biaya wenyi ku, kiri pegi ada. Saya muzi ada vale. Mama mesti naik nobe. Kena ma, pensi dah deh. VJ ku, phone tu apa ku? Jasi lengan ku, kaisi gaya bay. Jangan pungsi ne, phone pio ada ka? VJ ka, kuro, tu ka ludiya ku, tak kaya bi pihjo. Tu mimian nyamal lagi ku, lu pihba lalu. Mian iri ne, piosu tau mana gaya deh ka? Jangan pungsi ka. Nga pena raga, mimpi ni, nyaman ni awli. Minga tiaw bayi tapi, ni awl dong pian dong jen lu, bayi apa amli. Jiro minga, nga dua, nauta lu tiaw gu, tata piya me lu, piosu ke deka. VJ ga, jokum ya piyo dulu, lu rigu, tamata chenobu. Jok ye rigu, kum piyo piya lai do me lu, pian le dong pian piosu ke. Fungu pecha lai deka, nina pungshin ga, dhota rui, twa twa ke baro li. Eno, nina pungshin ga, social media ma, shoutan fain tkugu ting ebi. Shoutan fain ni maro, tu ga, dininya satanai, nuni ke me so yin. Kamiaru alo, luta mood kugu, tayai cishu ya melu, piosu tibe, ha ha papa, jimo ni ke baro. Suwa video fango, mintui layare ye muji ga, dhota dhota gen. Kanema pansi dare, vijine tui songa, mine mina pongshin ga, palu patada le. Minu puwao mi, ngaku, kaunla sani jara la. Minu sadwe shilalu, mimiya ngede ka, vijie ga, tubutu le sura rao, chino mti jang. Tuye mine, nyama liu ke bute, peya ga ma, jimi chi jang. Shemuji gu shiku gero ga taumen ni ge shabai. Vijay ye pyeku chiyin tanakuyuna tani du garo jashi lingay me pyebai. Enao shere ga vijay duwa saasya ne jigu la cha pige de ka. Vijay ga tutiyaute ni biasi lu taumen ge bai. Shere kane ga ni tokwa twage chimaro tamendo te ga fongta ga mila ge da jo. Vijay ga tando ne tamendo gu pichi ge de ka. Tamendo te ma tumi ge ye lapya li chongu trishi la ya ra jo. Vijay ya wane lung lu thailand jane ohe lai mi bai. Tamendo te ga fongu vijay tiyo kaukain lai chimaro. Nina pungshin ga tumiare dwa chuntate ya rui tana dwi ga lanna sobe me. Nga dwa ga ro minga nga ye lanna be. Akume nga gu pyo ya ma ga ta
တမလာမတက်ဘူးလားဆိုတာပဲလို့မီးမြန်ခဲ့တယ်ကဗီဂျီကကျွန်တော်ကအချုပ်ထဲမှာလीဆရာဘီမာကလည်းရဲတွေကအများကြီးရှိနေတယ်ဘလို့လောက်ရမလဲလို့မီးမြန်ခဲ့တယ်ကနင်ဖုံးရှင်ကငါတီချင်တာကမင်းတက်မလားမတက်ဘူးလားဆိုတာပဲလို့မီးမြန်ခဲ့တာကြောင့်ဗီဂျီကတက်ပါမယ်လို့ဖြည့်ဆူခဲ့ရရှာပါညနေဖုံးရှင်ကဒါဆိုမင်းရှိကထမင်းကိုပျောက်နေအောင်စားလိုက်ကျန်တာကိုငါချီလုပ်လိုက်မယ်လို့ပြောဆိုခဲ့တာကြောင့်အစိုးရဗီဒီယိုဖိုင်ကိုချစ်ရှုနေခဲ့တဲ့ရဲမှူးကြီးကအရာတွေကိုမစားစေနဲ့လို့ပြောဆိုကတားဆီးဖို့စူးစမ်းခဲ့ပေမဲ့လေချုပ်ခန်းထဲမှာရှိနေခဲ့တဲ့ဗီဂျီကတော့ထမင်းတွေကိုအငမ်းမရစားပစ်နေခဲ့ပါရဲတွေရောက်ရှိလာခဲ့ချိန်မှာတော့ဗီဂျီကတတိလေမီးမျောသွားခဲ့တာကြောင့်ချက်ချင်းပဲစေးရုံတစ်ခုကိုအရေးပေါ်ပို့ဆောင်ပေးခဲ့ရပါတယ်သတင်းမီဒီယာတွေကလည်းဒီနေ့ည7နာရီပါလူသတ်မှုတစ်ခုဖြစ်မယ်ဆိုတဲ့နေနှဖုံးရှင်ရဲ့စကားကြောင့်စောင့်ကြည့်နေကြကြပြီးရဲတွေကလည်း VJ ကိုစောင့်ချက်နေကြကြပါ VJ ကိုထားရှိရာခန်းထဲကိုစီးရုံအုပ်ကြီးကရောက်ရှိလာခဲ့တဲ့အခါလက်ထောက်ဆရာဝန်တွေကသူကအစိတ်အပျော်စားတစ်ခုကိုစားထားမိတယ်ဆရာလို့ပြောဆိုရှင်းပြနေကြပါ VJ ကိုစီးကူသားမှုခံယူနေကြတာကြောင့်ရဲတွေကအပြင်ကနေစောင့်ဆိုင်နေကြပါအချိန်ကတနာရီလောက်ကြာမြင့်သွားခဲ့တာကြောင့်စီယုံကိုရောက်ရှိနေတဲ့ရဲချုပ်ကြီးကစိတ်ရှိတော့ပဲအခန်းထဲကိုဝင်ရောက်ကြည့်ရှုခဲ့ချိန်မှာတော့လက်ထောက်ဆရာဝန်တွေကတတိလေလဲချနေခဲ့ပြီးစီယုံအုပ်ကြီးနဲ့ဗီဂျီတို့ကတော့ထူးဆန်းစွာနဲ့ပဲပျောက်ဆုံးနေခဲ့ပါဒါကိုမြင်လိုက်တဲ့ရဲချုပ်ကရဲမှူးကြီးယာတီဗန်အားခင်ဗျားပြောတော့ကောင်းလေးကအပြစ်မရှိဘူးဆိုအခုတော့သူကစီယုံကိုတော့ပြန်ပေးဆွဲသွားတာပေါ့ဟုတ်လားလို့မီးမြန်ခဲ့တဲ့အခါရဲမှူးကြီးကမဟုတ်ဘူးဆရာစီယုံအုပ်ကသာကောင်းလေးကိုပြန်ပေးဆွဲသွားတာလို့ပြောဆိုလိုက်ချိန်မှာတော့အကုန်လုံးကအံ့အားသင့်သွားခဲ့ပါရဲမှူးကြီးကစေယုံကတာဝန်ကျသူနာပြုတယောက်ဟာစေယုံကအခုလိုအရေးပေါ်ကိစ္စတွေဖြစ်ရင်စေယုံကိုရောက်လာတက်တာပဲလားလို့မီးမြန်ခဲ့တဲ့အခါသူနာပြုကအဲ့လိုမရှိပါဘူးဆရာဒါကပထမဆုံးအချိန်မှာပဲလို့ပြောဆိုခဲ့တဲ့အခါရာရှိလင်ကန်ကဇီယာဒါဆိုမျက်နှာဖုံးတဲ့လူကဒီကစေယုံများဖြစ်နေမလားမသိဘူးတော့လို့ပြောဆိုနေခဲ့ပါတော့တယ်တစ်ဖက်မှာတော့စေယုံအုပ်ကြီးကဗီဂျီကိုကားတစ်စီးနဲ့ဖန်ခေါ်ကနေရာတစ်ခုကိုမောင်းနှင်နေခဲ့ပါတဖက်မှာလည်းရဲမှူးကြီးရာဒီဗန်ကအရှက်ရှိလင်ကာဗီဂျီရဲ့နောက်ကိုငါတို့လိုက်နေတယ်ဆိုတာကိုမျက်နှာပုံးရှင်ကတည်ရသားနဲ့ကွန်တိန်နာတွေကိုကားဝင်သွားတဲ့ဗီဒီယိုကိုဗီဂျီကိုဘာလို့ပို့လိုက်ရတာလဲဒါဆိုသူကဒီမျိုးရဲ့ကီလိုမီတာ20အတွင်းမှာပဲရှိနေတာလားလို့တွေးတောပြောဆိုရင်ရာရှိလင်ကာမျက်နှာပုံးရှင်ရဲ့ဗီဒီယိုဖိုင်တွေအားလုံးကိုပြန်စစ်ဖို့ပြောဆိုခဲ့ပါတယ်။အဲဒီနောက်ရဲမှူးကြီးကမျက်နှာပုံးရှင်ရဲ့ဗီဒီယိုဖိုင်တွေကသူ live လွှင့်နေတဲ့အခန်းပတ်ဝန်းကျင်ကိုသတိပြုကြည့်ခဲ့တဲ့အခါမယန်ကူဘောက Frozen ဆိုတဲ့စလုံးလုံးကိုတွေးလိုက်ရပြီးတဲ့ခါမှာတော့ရဲမှူးကြီးကမြို့ရဲ့တောင်ဘက်မှာရှိတဲ့ရေခဲစက်ရုံတွေဤခဲ့တဲ့ဂိုးထောင်နေရာတွေအကုန်လုံးကိုစစ်ဆေးကြည့်ဖို့ပြောဆိုညွှန်ကြားခဲ့ပါတယ်။ဇေယုံအုပ်ကြီးရဲ့ကားပေါ်မှာသတိလစ်နေတဲ့ VJ ကသတိပြန်ရလာခဲ့တဲ့အခါဇေယုံအုပ်ကြီးကဆရာကဘာလုပ်လဲကျွန်တော်ကိုဘယ်ခေါ်သွားမလို့လဲလို့မေးမြန်းခဲ့တဲ့အခါဇေယုံအုပ်ဆိုသူကမျက်နှာဖုံးတဲ့ကောင်ကမင်းမေနဲ့ညီမကိုပြန်ပေးဆွဲမသွားခင်ကတည်းကငါရဲ့သားကိုပြန်ပေးဆွဲသွားခဲ့တာ။အခုငါမင်းကိုသူ့ရဲ့လက်ထဲကိုအပ်လိုက်ရင်ငါသားကိုကဲတင်ခွင့်ရမယ်လို့ပြောဆိုခဲ့ပါတယ်။တစ်ဖက်မှာလည်းရဲမှူးကြီးစုံစမ်းခိုင်းထားတဲ့အတိုင်းအရာရှိတွေကစုံစမ်းခဲ့တဲ့အခါသူတို့ရဲ့လိုအပ်ချက်နဲ့ကိုက်ညီတဲ့ရေခဲစက်ယုံ၃ယုံကိုတွေ့ရှိခဲ့ရတော့ဧက၅ဧကခြေဝင်းနဲ့စက်ယုံ၂ယုံနဲ့၃ဧကခြေဝင်းနဲ့စက်ယုံ၁ယုံတို့ကိုတွေ့ရှိထားခဲ့ကြောင်း၃ဧကခြေဝင်းနဲ့စက်ယုံကပိတ်သွားတာမကြသေးကြောင်းပြောဆိုခဲ့ပါတယ်။တစ်ဖက်မှာလည်းဇေယုံအုပ်ကြီးဒေါက်တာကာရူနာက VJ နဲ့အတူကားကိုရောင်ကြီးတစ်ခုအတွင်းကိုဝင်ရောက်သွားခဲ့တဲ့အခါကိုရောင်ကြီးတစ်ခုအတွင်းမှာမီးတွေကလင်းထိန်နေခဲ့ပြီ။ DVG တစ်ခုရဲ့ဖန်သားပြင်ထပ်မှာတော့မျက်နှာဖုံးရှင်ကပေါ်လာခဲ့ပြီ။ဂျိုးဆိုပါတယ် VJ နဲ့လီးစားရတဲ့စီးယုံအုပ်ကြီးလိုနှုတ်ခွန်းဆက်လိုက်တဲ့အချိန်ထဲမှာပဲသူရဲ့ညာ7နာရီလူသက်ကင်းကိုဆိုရှယ်မီဒီယာပေါ်မှာတင်ခဲ့လိုက်တာကြောင့်ဒါကိုစိတ်ဝင်စားနဲ့စောင့်ကြည့်နေတဲ့ပြည်သူတွေအားလုံးကတွေ့မြင်နေကြပြီ။စီးယုံအုပ်ကြီးကာရူနာကမျက်နှာဖုံးရှင်ဟာမင်းလိုချင်တဲ့ VJ ကိုငါခေါ်လာခဲ့ပြီ။မင်းကဘာလုပ်လဲငါသားကရောဗမာလေးလို့မင်းမြန်ခဲ့တဲ့ခါမျက်နှာဖုံးရှင်ကစိတ်မလောပါနဲ့လေဒီ live ကိုလူတွေအားလုံးကစောင့်ကြည့်နေကြတယ်ငါဘာလုပ်လဲဆိုတာမင်းတို့နှစ်ယောက်လုံးမသိခင်မင်းတို့နှစ်ယောက်ကဘာလုပ်လဲဆိုတာကိုကြည့်ရှုနေတဲ့သူတွေကသိဖို့လိုအပ်တယ်အားလုံးကလူတက်မှု live ကိုစိတ်ဝင်စားနေမျှော်နေကြတာလို့ပြောဆိုခင်ဇေယောအုပ်ကြီးကာရူနာမင်းတို့ကဘာလုပ်လဲဆိုတာနဲ့မင်းတို့ဘာဖြစ်တွေလှုပ်ထားတာလဲဆိုတာပြည်သူတွေကိုအရင်ဆုံးအသိပေးရမယ်လို့ပြောဆိုနေခဲ့တဲ့ live ကိုပြည်ထရေးဝန်ကြီးကလည်းကြည့်ရှုနေကြပါမြန်မာဖုံးရှင်ကငါတို့ရဲ့တိုင်းပြည်ကြီးကိုရိုနာဗိုင်းရပ်စ်ကပ်ရောဂါစိုက်ခဲ့တဲ့အချိန်ကိုမင်းမမိသေးလားလို့ဇေယောအုပ်ကြီးကာရူနာကိုမေးလိုက်ရင်ကနေရာတိုင်းမှာတိတ်ဆုံးမှုတွေမြင့်တက်နေခဲ့တယ်။လူတိုင်းကတိတ်မင်းနဲ့ရင်ဆိုင်နေရတဲ့အချိန်လူတွေရဲ့အသက်ကိုကယ်တင်ဖို့အချိန်ပြည့်အလုပ်လုပ်နေခဲ့တဲ့ဖခင်နဲ့တူတဲ့ရှီတန်းစစ်တီတော်တွေရှိနေခဲ့ကြတယ်။အဲ့ဒီထဲကတယောက်ကတော့ဒေါက်တာအန်နီတာဆိုတဲ့သူရဲကောင်းမလေးတယောက်ပဲလို့ပြောဆိုခဲ့ချိန်မှာတော့ဇေယောအုပ်ကြီးကာရူနာမျက်နှာအမှုရာပြည့်ယွင်းသွားခဲ့ပါတယ်။
ไอ้นามาร่อมีนาพงษ์เชงาดอกเตอร์แอนนีตาเยจ้องกูคู่โลเบ้เปาะปะนี่แกบายเฉิงาโคโรนาไวรัสกะซูจีเปลี่ยนแทนนี่แกเจ้ซีองตะคูมาลูนารีกะมะปะล้นนี่แกบีดาวินจาเซียวินนี่กะเลตรุอัตกูเมทากะลูนารีเยอัตกูเกตินปี้ไหนมูจู้ซานี่แกจาบายออกซิเจนโลแอนนี่เดลูนารีกะมะปะนี่แกบีตรุโกอัตเกปี้ไหนเมออกซิเจนโอรีกะซีองนี่บาอะลုံลောက်ชิมนี่แกบาวดาจองเลမောပန်းနေတဲ့လူနာတွေဟာဆရာဝန်တွေရဲ့ရှေ့မှာပဲအသက်ရှူမောဖြစ်ကတဖြုတ်ဖြုတ်နဲ့တည်ဆုံးနေကြကြပါတယ်။ဒါကိုကြည့်ရင်ရင်နာနေကြရတယ်ဒေါက်တာအန်နီတာကသူမတို့ဆေးရုံမှာအောက်ဆီဂျင်နေပါလို့လူနာ40 50လောက်နေစဉ်တည်ဆုံးနေရကြောင်းကိုပြောဆိုကဗီဒီယိုရိုက်ကူးထားခဲ့ပြီးသူမရဲ့ဗီဒီယိုကိုဘူအစိုးရအာဏာပိုင်တွေပြီးနေအစိုးရတွေအစိုးရမဟုတ်တဲ့ဖွဲ့စည်းတွေအနေနဲ့ကြီးနေခဲ့တဲ့ဆိုရင်သူတို့ကိုကျေးဇူးပြုပြီးအောက်ဆီဂျင်အိုးလေးတွေလှူဒန်းပေးဖို့ live လွှင့်ကအကူအညီတောင်းခံခဲ့ပါတယ်။ဆိုပါဗီဒီယိုဖိုင်ဟာဆိုရှယ်မီဒီယာနဲ့လူမှုကွန်ရက်မှာပြန့်နှံ့သွားခဲ့တာကြောင့်ဂျမားရေးဝန်ကြီးဌာနကအရာရှိတွေကဒေါက်တာအန်နီတာတို့ဆေးရုံကိုအောက်ဆီဂျင်အိုးနှင်းအားပို့ပေးလိုက်ဖို့စီစဉ်ပေးခဲ့ကြပါတယ်။ဒေါက်တာအန်နီတာရဲ့အဆိုပါဗီဒီယိုဖိုင်ကြောင့်ဆေးရုံအုပ်ကြီးကာရူနာတယောက်လည်းဂျမားရေးဝန်ကြီးရဲ့စူပူချိန်ပေါင်းခြင်းကိုခံနေခဲ့ရပါတယ်။ဒါကြောင့်ကာရူနာကဒေါက်တာအန်နီတာပေါ်မှာမချေမနှက်ဖြစ်နေခဲ့ပြီးသူမကို24နာရီအောက်ဆီဂျင်ပေးထားတယ်ICU အဆောင်ကိုပြောင်းထားဖို့စီးရုံတာဝန်ရှိသူတွေကိုပြောဆိုခဲ့ပါတယ်။နောက်တရမှာတော့ဒေါက်တာအန်နီတာရဲ့ဗီဒီယိုဖိုင်ကြောင့်ကျန်းမာရေးဝန်ကြီးဌာနကပေးပို့လာတဲ့အောက်ဆီဂျင်ဝိုးနေရာကအန်နီတာတို့ရဲ့စီးရုံကိုရောက်ရှိလာခဲ့ပါတယ်။ ICU ထဲကိုပြောင်းရွှေ့ခံရတဲ့ဒေါက်တာအန်နီတာထံကိုသူရင်တာဝန်ကျတဲ့နေရာကဆီယာမာတူးကဆက်သွယ်လာခဲ့ပြီးသူမတို့ရဲ့အဆောင်ကဗိုက်ကြီးတဲ့သူအောက်ဆီဂျင်ထိုးချနေကြောင်းပြောဆိုလာခဲ့တာကြောင့်အန်နီတာက ICU ခန်းထဲကနေသူမရင်တာဝန်ကျခဲ့တဲ့အဆောင်ကိုရောက်ရှိလာခဲ့တဲ့အခါလူနာကအရေးပေါ်အခြေအနေဖြစ်နေခဲ့ပြီးအောက်ဆီဂျင်ပေးဖို့လိုအပ်နေခဲ့ပြီလေဖြစ်ပါတယ်။အဆိုပါအဆောင်မှာတာဝန်ကျတဲ့ဆီယာမကလွန်ခဲ့တဲ့နိုင်ဝက်လောက်ကတည်းကသူတို့ရဲ့အဆောင်မှာရုတ်တရက်အောက်ဆီဂျင်တွေပြတ်သွားခဲ့ကြတော့မိတော့လေဘသူကမှရည်ရည်ရရမဖြေချဘူးလို့ပြောဆိုခဲ့တာကြောင့်အန်နီတာကအဆိုပါဗိုက်ကြီးတဲ့ကို ICU ခန်းထဲကိုခေါ်ဆောင်သွားခဲ့ပြီးအောက်ဆီဂျင်လည်းပဲတည်ငြိမ်နေခဲ့တဲ့သူတွေစီကနေဘိုက်ကြီးတဲ့ကိုခစ်တာရှူပေးဖို့လိုက်လံတောင်းပန်ပြောဆိုခဲ့ပေးမယ်။ဘသူကမှသူတို့ရဲ့အောက်ဆီဂျင်ပိုက်ကိုမဖြုတ်ပေးချင်ခဲ့ကြပါဘူး။ဒါကြောင့်ဒေါက်တာအန်နီတာကအောက်ဆီဂျင်အိုးတွေထိမ့်သိမ့်ထားတဲ့ဌာနကိုသွားရောက်ခဲ့တဲ့အခါဂျမားရေးဝန်ကြီးဌာနကနေပေးပို့ထားတဲ့အောက်ဆီဂျင်အိုးတွေကိုမတွေ့ရတော့တာကြောင့်ဒါဝင်ရှိသူနဲ့စကားပြောဆိုခဲ့တဲ့အခါအဆိုပါလူကအောက်ဆီဂျင်အိုးတွေရဲ့အကြောင်းကိုဒီဂျင်နယ်ဆိုရင်စီးရုံအုပ်ကြီးကိုသွားမေးလိုက်ပါလို့ပြောဆိုခဲ့တာကြောင့်အန်နီတာကစီးရုံကစောင့်ကြည့် CCTV မှတ်တမ်းကိုစစ်ဆေးကြည့်တဲ့အခါဂျမားရေးဝင်ကြီးဌာနကနေပေးပို့ထားတဲ့အောက်ဆီဂျင်အိုးတွေကိုတနေရာကိုတည်ဆောင်သွားခဲ့တဲ့ဖြစ်ရပ်ကိုတွေ့မြင်ခဲ့ရတာကြောင့်သူမကဖုန်းနဲ့မှတ်တမ်းတင်ထားခဲ့ပါတယ်။အဲဒီနောက်ဒေါက်တာအန်နီတာကစီးရုံအုပ်ကြီးရဲ့ရုံးခန်းကိုသွားရောက်ခဲ့ပြီးရှင်ကစင်းရဲနွမ်းပါတဲ့သူတွေစီကပတ်စံလူယူဖို့စီးရုံစောက်ထားတာလား။ဂျမားရေးဝင်ကြီးဌာနကပေးပို့ထားတဲ့အောက်ဆီဂျင်အိုးတွေဘာမှလဲ။အခုပြန်လွှဲပေးပါလို့ပြောဆိုခဲ့ပြီးသူမရဲ့ဖုန်းထဲကဗီဒီယိုဖိုင်ကိုပြသလိုက်ရင်ဒီလိုကတ်ယောဂကြီးဖြစ်ပြီးလူတွေကသိမင်းနဲ့ရုံးကန်နေရတဲ့အချိန်မှာတော့ရှင်ကဘလို့လုပ်ပြီးလူနာတွေကိုဥပစ်ကပြုပြီးငွေရှာခြင်းနေရတာလဲလို့ပြစ်တင်ပြောဆိုခဲ့တဲ့အခါစီးရုံအုပ်ကြီးကာရူနာကငါလဲအသက်ကယ်ဖို့လုံနေတာပဲလို့ပြောဆိုခဲ့တဲ့အခါအန်နီတာကရှင်ကယ်ခြင်းနေတာကရှင်စီကအောက်ဆီဂျင်ကိုငွေအများကြီးပေးဝယ်မဲ့လူချမ်းသာတွေကိုလားမရှိနွမ်းပါတဲ့လူတွေရဲ့အသက်ကတော့ဈေးပေါတယ်ပေါ့ဟုတ်လားလို့ပြောဆိုခဲ့တဲ့အခါစီယုံအုပ်ကြီးကာရူနာကငါတို့ရဲ့နိုင်ငံကစီးပွားရေးအခြေအနေနဲ့ရင်ဆိုင်နေရတာငါတို့ချမ်းသာမှာချမ်းသာတဲ့လူတွေအသက်ရှင်မှာတိုင်းပြည်ကိုကယ်တင်နိုင်မှာဒါတွေကိုမင်းနားလဲမှာလဲမဟုတ်ဘူးမင်းပစံဘလောက်လိုချင်လဲလို့မင်းမြန်ခဲ့တာကြောင့်အန်နီတာကပို့ပြီးတော့ဒေါသထွက်သွားခဲ့ကတကယ်လို့နှစ်နာရီအတွင်းအောက်ဆီဂျင်အိုးတွေပြန်မရခဲ့ရင်သူမရဲ့ဖုန်းထဲကဗီဒီယိုဖိုင်ကိုရဲလက်ကိုအပ်ပြီးရှင်ရဲ့မကောင်းတဲ့အကြောင်းတွေကိုဖော်ထုတ်ပြီးတော့ရှင်စီယုံ၃ရုံးလုံးကိုချိတ်ပိတ်ခံရအောင်ကျမလုံပြမယ်လို့ချင်းဝါပြောဆိုခဲ့တာကြောင့်ဇေယုံအုပ်ကြီးကာရူနာလည်းဘာမှမတက်တာတော့ပဲအောက်ဆီဂျင်အိုးတွေပြန်ရအောင်ပြောဆိုရင်အလုတ်ရှုပ်နေခဲ့ပါတော့တယ်။အဆိုပါအချိန်မှာပဲတာဝန်ကျဆရာဝန်တူးကအန်နီတာဗိုက်ကြီးတဲ့ကိုကူညီပေးလိုက်တဲ့လူနာကတည်ဆုံးသွားပြီဖြစ်ကြောင်းကိုပြောဆိုခဲ့တဲ့အခါအန်နီတာတယောက်အယုတ်ကျိုးပြန်ဖြစ်သွားခဲ့ရရှာပါတယ်။သိမကြခင်မှာပဲဇေယုံကိုအောက်ဆီဂျင်အိုးတွေကပြန်လည်ရောက်ရှိလာခဲ့တာကြောင့်လူနာတော်တော်များများကအဆင်ပြေတတ်တာသွားခဲ့ကြပါတယ်။ဇေယုံအုပ်ကြီးကာရူနာရဲ့ရုံးခန်းအတွင်းမှာတော့ကာရူနာကလူမကြီးကာလီကိုဖုန်းဖြင့်ဆက်သွယ်ကအဲဆရာဝန်မကငါတို့စေယုံတွေကိုပိတ်ပစ်ဖို့ချိန်ချောက်ပြီးငါတို့ရဲ့စိတ်နစ်တာလုပ်ငန်းစဉ်ကိုဖျက်ဆီးပစ်ဖို့စူးစမ်းနေကြတာဂျမားရေးဌာနကလွှဲယူထားတဲ့အောက်ဆီဂျင်အိုးတွေကိုလည်းသူမကချိန်ချောက်ပြီးပြန်ပို့ခိုင်းလိုက်လို့ပို့လိုက်ရပြီသူကကျုပ်တို့ရဲ့အကြောင်းတွေသိနေပြီဆိုတော့နှုတ်ပိတ်ပစ်ဖို့တနည်းပဲရှိတော့တယ်လို့ပြောဆိုခဲ့တဲ့အခါစေယုံအုပ်ကြီးကာရူနာနဲ့ပေါင်းပြီးအချိုးမြဲဆရာခိုင်နှုံးကိုရနိုင်ခဲ့တယ်လူမကြီးကာလီနဲ့သူ့ရဲ့တပည့်တွေက
တညမှာတော့ဒေါက်တာအန်နီတာရှိရာတိုက်ခန်းကိုရောက်ရှိလာခဲ့ပြီးအန်နီတာကိုဖမ်းဆီးရိုက်နေနှိပ်စက်ခဲ့တဲ့အခါတိုက်ခန်းကလူတွေကမင်းတွေ့နေခဲ့ရပြီမယ်လူမိုက်တွေကိုကြောက်လန့်နေခဲ့တာကြောင့်အားလုံးကဝင်းကူညီကြပဲဝိုင်းကြည့်နေခဲ့ကြပါအကူညီမဲနေတဲ့ဒေါက်တာအန်နီတာဟာပတ်ဝန်းကျင်ကိုအကူညီတောင်းခဲ့ပြီမယ်မရရှိခဲ့ပဲနောက်ဆုံးမှာတော့လူမိုက်ကြီးကာလီကအန်နီတာကိုဒါနဲ့ချက
Tugu mukunji be, wanji nige jare, luri chome, tumaga, ti songeara. Tumaga metege, sangamini lolo, kunji yabu, jonka nigeara. Adi taikan ridega, tioyota, senabi, tumago, kunji pigame, soi. Tamamho, tioyogada, lunati kago, kobigayin. Adi tire tago, getting out, getting nangele melo, piosu gedeka. Vijiga, taikama nide luriga, amyati belisia. Adegama, palu, chenogue, shuibido, yemba niara lelo, mimiangedeka. Ina pungsheng a jimolai, daga, tami lumiuri ye, a chizong yogabe, lutiao, tokayao ni deche, tchalu riga, yoshuin ni denla, nagado, tiam yadare, kinguwe, kazare, a taikama ni tane, luri aloye, nemegu, sayoba yebi, jaban sendine, chuiche lady, a demama, minga, kangone goli, pietora belu, yosuge, lugang riga, quipibi, vilain rigado, oxoni jari, tipuru lelegoma, luto yoga, a tuetu regu, tani gedeche. Lu yao tong ya lao ga, sasu chene, saint kunebe, wang chi nige jare. Duro rega, xiao tong se lao be, shigu twa la gain. Duro tega, seyao lao ga be, tia canary go, chow tong ne, piapao kebe, soi. A so nega, a kuti, a tashin wing yage malu, yosu nige de, life go, jishu nige jare, pidurea, yayiri, chani ge jabai. A tiga ga, minu ye, chenry go, piama. Wisuraga, kusi go, piana dede. A lo nerega, the chain, minuri sigule, xiao shi lalime. Dilomada, Matia, Kanzagare, Durine, Nachin Mune, Machitenge, Witanarigu, Minoriga, Nale, Lajamalu, Piosuge, Tue, Kingu, Satimu, Piosuge, Valori. Yenapon Shenga, Panlaunji Kudrema, Vijie, Migene, Yamadugu, Pansi Chonon Tagabi, Dru Biga Saga, Eri Panlaunga, Oxygenu, So you, Dualime. Mimi ne, Yamadua, Atakebu, A chain Namane, Yamelu, Piosugebi, the Pamaro, Coji, Karunae, Tapitu, Vikigu, Pala, Nitane, Sakonji, Kuboba. Chonon tagabi, do ye, bonjare male, rosaji kuga, shini gabi, namanedwe, seo ojiga, vijigo, nao, mataikai nangale, suba, rosajiga, viki ye, canagugu, nachanque twasi male, pibai. Seo oji, karunaga, nga mari, lukemide, surago, nga winkane, dane, nataga, pasai lulelu, dodane, yosu gereka, in a ponshenga, the bojaswa, jimolai, minga, a pikene, lurigo, tate, pimurim, hobe, miye, makomuriga, minta ye, poma, tayaudoma. A ku gengo, luriga, onlangani, sanchi ni jara. Dido, gengo, sala yao lu, yosuga, satrigo, punchalai barori. Uichesiam, shirore, chimaro, vijene, siyo oji karunarua, diago diao, taikajabu, satin kejabai. Suba chimabe, siyo oji karunaga, a tin why you lagade, quesen candle dane, vijego, tuna, taikajaja, vijia, tayari, brabwane, nachin, kanzani geabai. Suba chimabe, tapaga, dividema, Fiji, Migam Pitune, Yama Pieduruga, Oxygen Re Nelagabi, Atashu Muatlu, Pini Gerago, Duilayare Fijiga, and Nakanga, Seo Oji, Karunago, Tampien, Taikai Nigabai. The Chimaro, Leja Nigere, Fijigo, Sontapu, Chosagere, Seo Oji, Karunago, Fijiga, Duye, Nason Koago, Tonchaga, Oxygen Oji Drongo, Suekangega, Jaicha Lide, Chimaro, Seo Oji, Karunatia, Shotia, Mashaunangabe, Hanjab Yatwaga, Jimabe, Fijiga, Nautaje, Tame, Jaicha Lai Chimaro. COG, Karuna Tiawa, Lecha Twagayabai. The Pamale, Shemuji Yativanga, Dru Shapui Tagade, Shige Sayo, Hongji Sigu, Shaoshi Lagedago, Napongshenga, CCTV Gani, Trishi Twagabi, Kanegani, Shantua Twagabai. Shemuji Yativandia, Sayo de Garigo, Chupia, Winyao Lagay Chimano, Panao in Jirama, Atashu Yamade, Pini Gayade, Vijie Migine, Yama Pietrugo, Trishi Layabi, Panao in Jigo, Tanane, Pikwegega, Getting Edru. COG, Karunae, Tapidu, Vigigule, Luase Jigo, Pega, Ketin Pigera, Alongale, Tapigani, Lumyao Keabai. The Paga, Kurongji Dwinga, COG, Karunaga, Duye, Tapidu, Lumyao Twagerago, Dwimian Ayaraja, Sego, Shochalabi, Namaro, Duya Nemabe, Ninta Twagabarori. Sheriga, Chinere, Alongo, Tincho Nagabime, Ninapongshingado, Lumyao Twagayabai. Suba Mudwe, Diayo Noga, Tati, Twasujene, Shinline, Tatiria, Vijia. Culo, don't check Kangayara, Pijoni. A danger, kindsy, Jinanda, Lumaji Galine, Seoji, Karunarugo, Tapia Kara, Pibi,
Dagale, Kukugo, Kukan, Kakuakuin to a Surago, the Ayo Nine, Sompia Gabi, Vijego, and Nesong Tountain Nine, the Ayo Noga, Lokjane, Tountain Tenego, Chamakabai. Ganao Tia Campide, Menaposhin, Ludago, Pansy Naimo, Dwale, the Ayonga, Jetta Puego, a main bigabai. The Yamaro, a chinna pide, Vijego, Jemuji Yadivanga, Duje, Titan, Twisongereka, Vijega, Jemuji Jana, Tumine, Yamaruga, Tachanaya, Shagera, Pija, Tunine, Jemujibo, Jesu Jui, Tinshinibi, Pijangu, Josu Gereka, Jemuji Yadivanga, Vijego, Ticha Saji Lyinga, Manga, Minchisu Tiamaga, Lampo Babu, Yanaposhem Holalu, Mimiangereka, Vijega, Paguma, Namle Hane. Palo Tugo, Chisu Tiamale Sialu, Yosu Gereka, Jemuji Yadivanga, Yenaponshin Lotare, Panao Ingu, Nagam, Quegebu Suina, Mimi Nenyamaga, Pama, Pikema, Mobu, Palo Le Suro, Mimi Nenyama, Atashianlu, Tuga, Oxygen Levego, Mankao, Chinta Pigera. Nadem Hotebu, Sio Oyeda, Vikigu Piame, Rosa Mali, Rosaga, Vikigu Mapiamia, Piasa Jama, Tanjan Kugu, Kanagerabi. Dajan Tugo, Chisu Tenlu, Naga, Pioni Dalu, Piosuge, Jemuji Yadivanga, not coolie, she did it. Mimi Yanashima, Leni de Tanjangigale, Mimi Ugangu Matia, Tuga, Tichagu, Season Tageda. Bido, Mimi Lechangu, Naru Sisi Chilado, Tuye Lechangu Mapiakema, Tonsigu, Tobi, Najemu Shia, Lokerago, Trigayare, Dajan, Mimi Lechanga, and the Ponshinga, Kopiala, Mimi Gura, Tubadadu, Piakerala, Surago, Tandia, Windwamide. Bido, in a ponchenga, Dauta and Nidago, Takere, Lutat Marigo, Glasa Chichinida Mola. Bido, Mimega, Luniago, Takere, Dutae, Tidango, Shangwegebi, Tauta and Nebejao, Season Gerayo, Piana Mulalo, Yoso Gereka, Vijiga, Sia, in a ponchingo, Chiaga Mibilalo, Mimiangereka, Jemujiga, in a ponche, Gurango, Satanaila, Naya Dwagere, Duga, Video Gone, Life Lune, Chemo, Dabime, in a ponchinga, Life Dema, Shimnibu, Eri Videoga. Chutin Pisin Hagade, video fame, do ye, Yanapongoro, Indiamang, Atuyarelu, Yosuge, Mugin Sisayo Diago, Vijia Piatalayen, Daga, Galie, Lounces Jabe, Mamiolin Tade, Leguet Kube, Tigero, Gali Tiraga, do ye, Lemingo, Mean to Lite, Manguesaja Mobu, do ye, Nayoga Jovi, do ye, Sogo, Pian Tobi, Dwagera, the Charlie Genare, Fightat Yogada, Dilo, Nayo Joan, Tunina, Minga, Loa Piagene, Ponzane, Narugo, Leza Dwagerabe. The Gego, Academy Shobe. The Gero, in a ponchin Sureduga, Mime Modalu, Piosu like Chimaro, Vigitia, Ninta Togabai. Hobare, the Kesari Alongo, a quacha, seizing Eduga, Vijigura and Pibi, ID Nibinashin Tia Bibi, Shotan, Finego, Chutin Piesin, Jaikugera Pibi, Salan Kuloe, Senyo Sainuida, Vitazula, Bibianzoa, a Polum Shi, the old song Gerale Pibai. Duga, the Pama, Sheta Powini. Dubaiji Galine, COG Karunarugu, Yinsai Nige Jimabe, Duchote, Maja Timpiavi Tareda, Bigin Pietune, Yama Pieturuga, Naugani, Tincho, Kaintue Pigarale, Pibai. Now so, Sherry Yoa, Vijie, Miginga, Dumae Lego, Tonsi Tobi, Kopia Pigarale, Pibai. Jemuji Yadivanga, Balu, Mitasula, Dilo Salanugu, Panibi, The Old Song Yaralelo, Mimia Lideka, Vijiga, Dru Mitasula, Lukera Pijo, Winkangabi, Nagale, Tuye Pedra, Lisa Tate, Tauta and Nidarudwa, Pulo Kera, Pijo, Tigero, Seoma, Pajide Lunadwa, Oxygen Lua Nigetinga, Padugama, Mapigerado, Suachinga, I see Urema, Kuruna Yogane, Sikudamu, Kanyunyare, Vijie, Pagin Piduga, Tuye, Oxygen Upibu, Sumpia Kereka, and Nidaga, Apeye, Oxygen Riga, Chanide, Pilu, Mapibulo, Yosu Gabime, Vijie, Paginga, Dumaga, Atana Chonelli, the Bilu, Tauta and Nidago, Yosu Gabi, Tuye, Oxygen woo, Pyobi Gabai. A now, Anidaga, Sio Ojine, a cheating Pyosubi, Jamai, Winitanaga, Oxygen Ugu, Pianle, Down Ugega, Yala Gejimabe, a chinuga, Chatwagabi, Vijie, Paginga, Quelon Twagerale, Pibai. Pagin, Somba Dwagere, Trinja, Vijiru, Mitasuga, Siongu, Night Dwagge, Jimabe, the Pama, Tauta, Anidaga, Lumaji, Galido, Paye, Tapiatago, Kanayarale, Pibai. The Ghetto, Anidane, Vijiru, Mitasuga, the Taitema, a two negajare. Ni Najinri Pibi, Viva made the contra piede, Tauta and Idago, Vijay, Mibariga, the Mitiaulu, Chicken, Nigetalu, Vijiro, Mount Magale, a Matiaulu, Chicken, Geraja, and Idaga, Vijay, Vigene, Paginugu, Dumae, Mibarilu, the Portaga, Chicken, Gedule, Pibai, Vijiroa, Dru Chiare, Pagene, Amalu, Chiare, Tauta and Idaru, Chainema, Somba, Twagiare, Dwale, Jujomia, Pikeabi,
ตุ้พากันเนี่ยท้าวตาแอนนี่ดารุโก้ตัดเพียตัวกันเลยทุเรโก้ลาลาปะปะกระสับกระส่ายชีบูด้วยจะมีตาสูงตายไม่มีก็ชะชะซีเซนเกล่าเลยพี่ไปฟิจิกาตุโรย์ซีเซนด้วยชินซงอินพยองลาเกจับีดูตาบีตู้พันมาแข็งยาวเอาเตยใส่โก้นั่นนี่แล้วพิเศษเกียร์จ้ะบีโรมามีตาสูงไล่ที่พิเศษหน่วยโก้ซีเซนเกล่าพี่จ้าวิ่งแข่งพิโอสูเกบีอุบลียาตู้เย่เลวยาตุยกามาไหนเนี่ยสูบีไหมดีโลเลวยาละตู้ตัวโตเตยาตุลูแข็งซาบี ดูโก้เลยเนี่ยใช่สัวไอพี่สีจางกูพี่สูเกเรก้าเจ้ามูจิก้าเมียตาเกเรตียาแคนวิก้าตีบูด้วยไทยแต่เนี่ยดูด้วยบ้าเมียเลวยาดูโก้พ่อกองลูกผู้เลยงาบ้าซีเซมชีบ้าบุพี่เจ้าเนี่ยเจ้ามูเนี่ยพี่เจ้าเนี่ยยาสุดตาสุดาเด็กเกอร์ร้องมีชีบุตาบีเมียดีลูกพี่ทับบีโร่ผู้บ้าเช่นซีเนียวเมย์สวยเนาะเมียมูเนี่ยปัตตาบีตัดตีรุ่ยกงบาร์เลยดีเซียนแคนซาฟังกูงาต้องพิวอะไรไม่รู้พี่สูเกก้าวิเจโก้ทักขวาตัวบุพี
ကျွန်တော်တို့ရဲ့ Recapout Channel ကို Subscribe လေးပြုလုပ်ပေးတော့ပါအောင်နော်။စကားလေးကိုအချိန်ပေးကြည့်ရှုခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်။